ตัววีเราดินี่จาตาปรินี่เอาไปเนาะเสียๆมาเนี่ยไตตาแก้นเนี่ยดุติยาบายมาดุติยาบายโหเราเปลี่ยนเปลี่ยวจ่ายอ่ะปราสาเรียเราก็ชื่อเราตัววีคนน่ะปုံเนี่ยเปลี่ยนเปลี่ยวอย่างตัวอ่ะเราสาบะรู้ขึ้นตัวแล้วสปงดีนี้ก็ x prime y prime 1 你们要见 L 个把配表弄出来 104 013 001 那么个 3,1 1 O B A 嘛就是说啊嘛 one 一天 อ่าวันนี้ขณะงาราวันนี้ขณะงาราဖြစ်တယ်ဘာဘုံမြင်လေးနဲ်ပြောရင်ဒါဖတ်3ယောက်ရှိတယ်ဒါဖတ်ရှိတယ်ဟုတ်ပြီနော်အဖိုးကြီးอ่ะဒါ3ယောက်ကိုမွေခွဲပေးမယ်မွေခွဲပေးမယ်နွားမနဲ့ကောင်ရှိလဲဆိုတော့နွားစက်ခွန်တော့ကောင်ရှိအဲ့နွားစက်ခွန်တော့ကောင်ကိုဒါကြီးอ่ะတဝက်ယူတန်းငယ်က3ဘုံယူပြီးတော့ ตั้งละก็ต้องหมดตัวอยู่พี่တော့ตั้งอเงซงก็တော့6ปုံตัวอยู่ဆိုပြီးတော့มาเก๋เอาเหรอรู้ဆိုပြီးတော့มาเก๋တယ်มาเก๋တော့จับလို့ဖြစ်သွားလဲဆိုတော့ဟုတ်ပြီ6ปုံตัวอยู่ ဆိုပြီးတော့မှာခဲ့တယ်။မှာခဲ့တော့ကြတော့မှာခဲ့ပြီးတော့ဟိုကြီးကအသွားရော။အဲ့တော့ကြတော့တဖန်ညီကိုတောင်းရောက်ကလည်းတိုင်ပင်ကြတဲ့သူ့ဖေကိစ္စနော်။ကိစ္စဝိစာပြီးတဲ့အခါညီကိုတောင်းရောက်တိုင်ပင်ပြီးတော့ကဲအဖေကတော့မတို့ပေးသွားပြီ။နွား၁၇ကောင်။ခွဲမယ်ဆိုတော့တဝက်ဆိုတော့ကြ၁၇ကောင်ဆိုတော့ဒီကောင်ကနှစ်နဲ့စားလိုက်တော့ဘယ်လောက်ရတော့ဆိုတော့ရှစ်ကောင်ပဲရတယ်။ဟိုကောင်လည်း
sarau jaro, one, a by nine soroja, noaru, noau, a coche video, a medalo to yaro, okay. No be in a rupee, I dino. Target of noari le coche lule, chipu, hello, brulo in comele. So we got through time in jare, time in oja, okay, and a rope, Yamashi, Binashi, Papio Tayao, Tommy Tiao, no, Dino, if they would so be your Yashi to one. Tarojaro came in together, and I be also to a job like. If we are away, no second on target, and all of love, who have loved, Pioro Jaro, Obi, I don't know, I shame me. I don't know, you go down a twane, I never like him. So we do, Palo Lale, so Binashi, I know a second account ago. ตัวเองอ่ะนัวได้กองซวยลาပြီးတော့ပေါင်းလိုက်နွားได้กองซวยပြီးတော့ပေါင်းလိုက်တယ်ပေါင်းလိုက်တော့16កောင်ဖြစ်သွားတယ်ဟုတ်ပြီအဲ့ဒီ16កောင်ကိုတာကြီးကတဝက်လို့ပြောတဲ့အတွက် 16កូននេះ ਨੇ ဆားလိုက်တော့16កូនគូ ਨੇ ဆားတော့1កောင်ရအဲ့တော့ပေါင်းလိုက်တော့ဘယ်လိုရတော့គូရဲ့6ရဲ့2ရဲ့ပေါင်းတော့10កောင်အဲ့မှာနွားတဲ့កောင်ပိုးနေတယ်16កောင်ထဲမှာ16កောင်1កောင်ပိုးနေသေးတယ်အဲ့အဲ့ဒီနွားတဲ့កောင်ငါနွားလीကွာငါဆွဲလာတာလीအဲ့တော့ငါနွားဆိုတော့ငါဘာငါပြန်ဆွဲသွားမှာပေါ့ဆိုပြီးတော့ပညာရှိကြီးကသူနွားတဲ့កောင်သူပြန်ယူသွားတယ်ဟုတ်ပြီအဲ့ဒီကောင်ကဘာလို့လာပေါင
being I did go, Bian Yu Dama, Bian Pema, I did the general regulation and Mamma Bob. Oh, you know, at all, cannot at Dipsy. Oh, we, that of our own, so you know, till you are booming Liani, your three deca, and I did bound out, take the voja. The voja rojaro. Pedama Ladrio, who bet I don't know the translation of a Ladrio. Ladrio, ya did ye a very young lad. ดุขะเวกาบลูชื่ออ่ะบ่เออไอ้ปู่เมียนี่ตริยาน่ะเอ้าแท้เปียวเลยเออติติเทพบรรพุเนาะคณะ 5 ล่ะเอาพี่เออคณะ 5 เนี่ยติติ
အဲ့လိုတင်ပါတယ်ဟုတ်ပြီနော် 1/2 1/3 1/9 18ပေါက်ဟုတ်ပြီအဲ့ဒီပုံမြင်လေးနဲ့ပြောတော့ဒီတစ်သည်ခဏငားတာဖြစ်တယ်လို့စကားပြင်ခံထားပါတယ်ကြည့်မြောက်ပြီရှေ့ကောင်က 3/3 နောက်ကကောင်က 3/1 မြောက်တဲ့အခါအလဲနှလုံးဖယ်လိုက်ရင်အဖြေသည် 3/1 ပဲရမှာဖြစ်ပါတယ်အဲ့ဒါဆိုရင်ဒါရဲ့ဒါရဲ့ဒါရဲ့ဟုတ်ပြီကြည့်မြောက်ရှေ့တန်းအပေါ်တန်းနဲ့ရှေ့တိုင်းနဲ့မြောက်အဲ့တော့ကျွန်တော်တို့ကမလုပ်တော့ဆိုတော့အဖြေကမေးခွန်းကရှေ့က 3.1 အလျားလိုက်က4တောင်လိုက်က3ဟုတ်ပြီအလျားလိုက်ကိုရှေ့မှာပေါင်းဒေါင်လိုက်ကိုနောက်မှာပေါင်းအလျားလိုက်ရှေ့မှာပေါင်းတော့7ဒေါင်လိုက်နောက်မှာပေါင်းတော့4 7.4 ဟုတ်ပြီမောင်ကျောင်းသားတို့မမြောက်ပါနဲ့မင်းအဖြေကကြိုသိနေရမယ် 7.4 နောက်ဆုံးက1မယုံဘူးဗျာကျွန်တော်ကမြောက်ကြည့်ချင်တာโอเคမြောက်မယ်မြောက်ချင်သပါဆိုမြောက်မယ် 104 နဲ့ 311 နဲ့မြောက်1 3 meow 3 0 1 meow 0 4 1 meow 4 3 4 pound on 7ဒါကပထမတစ်ခုဟုတ်ပြီဒုတိယတစ်ခု0 1 3 meow 0 3 0 1 1 meow 1 3 1 meow 3 0 1 3 5 4 okayဟုတ်ပြီအောက်ဆုံးအကဇီရို3မြောက်0 01မြောက်0ပဲ1နဲ့1နဲ့မြောက်1 okay 1 1တိုင်းပဲပြန်ရတယ်အဲ့ဒါဆိုရင်ကျွန်တော်တို့ရဲ့နောက်ဆုံးဖြေ x prime y prime 1 ဒီ741အဲ့ဒီကောင်နဲ့သွားတူတာဖြစ်တဲ့အတွက် x prime y prime 1အဲ့ဒီကောင်ကြီးနဲ့ဒီကောင်နဲ့နှိုင်းရှင်လိုက်တဲ့အခါ x prime ပြော7 y prime ပြော4ဆိုကြောင်း the map point is 7.4 okay ဒါက translation matrix derivation တော့မထုတ်တော့ဘူးညာเนาะ derivation ပုံစံမှာလည်းပုံနေထဲမှာလည်းမညွန်ဘူးထုတ်ရင်လည်းကျွန်တော်တို့က 3/3 တွေနဲ့သွားရမှာဆိုတော့ကျတော့ equation အနေနဲ့xyz တွေပါနေအဲ့ဒါတွေနဲ့ကြတော့ရှုပ်တယ် 1 u တာတွေကလည်းပြောရမှာဆိုတော့ derivation တော့မပြောတော့ဟုတ်ပြီနော်ဒါကသူ့ရဲ့ပုံစံ20ဖြစ်ပါတယ်ဟုတ်ပြီကျွန်တော်ဒုတိယတစ်ပိုင်းသွားကြဆုံးဒုတိယတစ်ပိုင်းကဘာလို့ဆိုတော့ translate နဲ့ rotate နဲ့တွဲရဟုတ်ပြီနော်အဲဆရာထက်ပုံနှိပ်စာအုပ်ရှိလားဗျာရှိပါတယ်ခင်ဗျာဟုတ်ပြီဆရာထက်အဲ့မှာrotate နဲ့ translate လာမသိဘူးရောထားတာဒါမှမဟုတ် reflection နဲ့ရောတာလာမသိဘူးတစ်ချက်လောက်ကြည့်လိုက်စမ်းပါဗျာအလျားလိုက်ဘလောက်ဒေါင်လိုက်ဘလောက်ဆိုပြီးတော့နောက်ဆက်ပြောတယ်ဟုတ်ကဲ့ဆိုတော့ number 5က reflect နဲ့ rotate နဲ့ရောထားတာဟုတ်ပြီ reflect ကဘာ reflect လဲဆရာ o1 reflect ဆရာကြီး o1 reflect ဟုတ်ကဲ့ဆရာကြီးဟုတ်ပြီ o1 reflect rotate ကကိုယ်တိတ်က60 degree နဲ့ဒီက60ဟုတ်ကဲ့ဟုတ်ပြီအဲ့ဒါကတိတ်မခက်ဘူးနောက်တစ်ခုရှိအောင်မယ်ဆရာဟုတ်ကဲ့နောက်တစ်ခုကနံပါတ်6က translate နဲ့တွဲတယ်ဟုတ်တယ် translate နဲ့ rotation နဲ့ဆရာကြီးဟုတ်ပြီ rotate ကဘယ်လောက်တော့ဆရာဘယ်လိုရင်လာတော့ဆရာဘယ်လိုရင်လာဆရာ translate ကရင်လာတာဆရာ translate ဟုတ်ပြီ translate အဲ့တော့အဲ့တော့ညီမြချင်းအဲ့မှာh တန်ဖို့ပြောဆရာ h တန်ဖို့3ဆရာကြီး k တန်ဖို့ k တန်ဖို့က1ဟုတ်ပြီအဲ rotate ကဘာလို့ဆရာ theta 45 degree ဆရာကြီး theta 45ဟုတ်ပြီစကြဆုံးဟုတ်ကဲ့အဲ့တော့နံပါတ်5ကတော့တိတ်မခက်တဲ့အတွက်ကျွန်တော်ရတယ်နော်မပြောတော့ဘူးနော်ဟုတ်ကဲ့ဆရာကြီးဟုတ်ပြီအဲ့ဒါဆိုရင်သူကစစချင်းပေးတာကအာ matrix ကိုချက်ရင်မယ်အဲ့တော့သူဖျက်တိုင်းရေးလိုက်ပေါ့ဗျာဟုတ်ပြီနော် horizontally 3 unit and vertically 1 unit ဗာစသည်ဖြင့်ရေးလိုက်တဲ့ကြတော့ထို့ကြောင့် translation matrix DRANSLADRON translation translation matrix မလာခင်ကျွန်တော်ပြောစရာတခုရှိသေးတယ်ဗျာကျွန်တော်နည်းနည်းလေးလောသွားတယ်ဒါလေးကိုပြန်လာမယ်နော်
ဒီအဲ့ဒီမှာကျွန်တော်တို့အောက်မှာ1နေ့ချိန်မေးပြောလို့ရတယ်ဟုတ်ပြီ transformation matrix TRANSFORMATION transformation matrix အကြောင်းပြောဖို့ရအတွက်ကျွန်တော်တို့ရှေ့ရသင်ခဲ့ပြီးတာကိုပြောကြအောင် reflection matrix REFLECTION reflection matrix MATRICES reflection matrix ဒီအရပါရုံးဆိုတော့ F ရှိတယ် Y reflect S ရှိတယ် H reflect O reflect ရှိမယ် Y ညီမချင်း H line နဲ့ reflect ရှိမယ် ဒါက reflection matrix ပြီးရင် rotation matrix RODADION rotation matrix rotation matrix ဒီပါလဲဆိုတော့အဖြစ်မယ်အားကျတော့ဒီလားဘလောက်တော့ဘာညာ positive negative ရှိမှာပေါ့ ပြီးရင် translation matrix TRANSLADION translation matrix translation matrix က L ဟုတ်ပြီဒါကတစ်ခုစီကြွားတဲ့အခါ ဒီကောင်တွေကဘာတွေတော့ဆိုတော့ဒီကောင်တွေက 2 by 2 တွေ ဒီကောင်က 2 by 2 တွေ ဒီကောင်ကျမှ 3 by 3 ဖြစ်သွားတယ် ဟုတ်ပြီ အဲ့ဒီမှာ အဲ့ reflection နဲ့ rotate နဲ့ ရောမယ် ဟုတ်ပြီနော် reflection နဲ့ rotate နဲ့ ရောမယ် နောက်တစ်ခါ rotate နဲ့ translate နဲ့ ရောမယ် ရောလို့ထွက်လာတဲ့ကောင်ဘာလို့ခေါ်လဲဆိုတော့ transformation matrix လို့ခေါ်တယ် TRANSFORMATION transformation matrix လို့ခေါ်တယ် transformation matrix ရဲ့သင်္ကေတအတူတူကောက်က T ဖြစ်ပါတယ်ဟုတ်ပြီ reflect ကအရင် ဆိုကြပါစို့ y reflect က y ကျွန်တော်တို့ y reflect and then theta 30 လက်ဟုတ်ပြီနော် အဲ့ဆိုရင်ဘယ်သူကအရင်လာတော့ reflect ကအရင် rotate ကနောက်ဆိုရင်အရင်လာတဲ့ f ကိုအရင်လာတဲ့ f ကိုနောက်ကရေးမယ် rotate ကိုရှေ့ရရေးမယ် အဲ့ဒီအတွဲကိုဘာလို့ခေါ်လဲ translation matrix လို့ခေါ်တယ် ညီညာချင်း rf ဟုတ်ပြီ အခုပုံစံမှာ translation translation က l ကအရင်လာတယ် l ကအရင်လာတယ် နောက်က rotate ကနောက်မှာလာတယ် အရင်ရေး ဟုတ်ပြီနော် ဘာနဲ့တူလို့ဆို function မှာဆိုရင် f of a ညီညာချင်း 3h နောက်တစ်ခါ g of a ညီညာချင်း 8 + 1 ဟုတ်ပြီ f ဆက်ကဲ g of h လို့ပြောလို့ရှိရင် ညီညာချင်း f or g of h ဟုတ်ပြီ အဲ့ဒီမှာ h ကိုဘယ်သူက operate လုပ်မှာတော့ဆိုတော့ g ကအရင်လုပ်မှာဘာဖြစ်လို့တော့ h နဲ့ g နဲ့ကပ်နေလို့ အရင် operate လုပ်ခြင်းနဲ့ function ကိုနှစ်ခုတွဲမှာနောက်ကရေးရတယ် ဒါကြောင့်မို့လို့ ဒီပုံစံမှာဆိုရင် translate ကအရင် rotate ကဒုတိယဖြစ်တဲ့အတွက် ဒုတိယဖြစ်တဲ့ကောင်ရှေ့ရေး အရင် operate လုပ်မဲ့ကောင်နောက်ကရေးပြီးတော့မှ အဲ့ဒီကောင်မှ transformation matrix လို့ ဟုတ်ပြီဒါသူ့ရဲ့ပုံစံဖြစ်ပါတယ်အဲ့တော့ transformation matrix ဆိုတော့ဒီနေရာမှာကြည့်တဲ့အခါကျွန်တော်တို့ matrix တွေဒီ r နဲ့စတယ်နှစ်ခုရှိတယ် t နဲ့စတယ်နှစ်ခုရှိတယ်ဟုတ်ပြီနော် reflection rotation translation transformation ဟုတ်ပြီ r နှစ်ခုမှာဘယ်သူက r ကိုယူသွားလဲဆိုတော့ဟောဒီ r ကို rotation ကယူသွားတယ် rotation ကယူသွားတော့ကြတော့ reflection မှာ h reflect ကိုကျွန်တော်တို့က f လို့ပြောတယ် y reflect h reflect ကို s လို့ပြောတယ် y reflect ကို f လို့ပြောမယ် o reflect ကကျွန်တော်နာမည်မရှိသေးဘူး y ညီမချင်း h line အတွက်ကြိုက်တဲ့နာမည်ပေး ဟုတ်ပြီ t နဲ့စတဲ့ကောင်က translation ရယ် transformation ရယ် အဲ့မှာ transformation ကဂိုင်းချုပ်ကြီးဖြစ်တဲ့အတွက် transformation က t ကိုယူသွားတယ် t ကိုယူသွားတဲ့အတွက် translation ကို t လို့မရေးဘူး translation ဟောဒီမှာ l ရှိတယ် အဲ့ဒီ l ကိုပဲသူ့ရဲ့သင်္ကေတအဖြစ်ယူလိုက်တယ်ဟုတ်ပြီနော်အဲ့ဒါကကျွန်တော်တို့မှတ်လို့လွဲသွားပါတယ်ဟုတ်ပြီ r နှလုံး l t နှလုံးဟုတ်ပြီ i ကိုဘယ်သူယူသွားလဲ r ကို rotation ကယူသွားတယ် reflect က feature နာမည်ပေးတယ်ဟုတ်ပြီ translation transformation က t ကိုယူသွားတဲ့အတွက် translation က l ကိုပဲယူရတာ okay ဒါကကျွန်တော်တို့အခြေခံအပြင်ကလေးတွေကိုပြောရမယ့်ဟာဖြစ်ပါတယ်ဘုံနေသေးတော့အဲ့လိုကြီးတော့မဟုတ်ဘူးဒါပေမဲ့ကိုယ့်ကိုသုံးသက်ကြည့်ရတာပေါ့နော်သုံးသက်ကြည့်ရတာအဲ့တော့အဲ့မှာကျွန်တော်တို့က d transformation ဆိုတာဘာရော transformation ဆိုတာ transform
piang bai. Obi D R A N S F O R M A D N O N. Obi transform piang bi transformation piang le jin. And I'll give you a great general. Kalidi Ubane Buano Soro. Transformer. D R A N S F O R M E R. Transformer. Now we are MBLA MBLA. Transformer. Transformer so baron so general transformer. Is she there? Oh, we know. Who are the down the town and win are they? I need video general. Transformer, need video. So don't look young. 220 or chamber. So be. Yes, it is. Yes, it is. Oh, we know. Who are they? A transformer transpound. Now the guy, Kalidi, need a body don't so transformer. Yoshi and she. Say you be young, but how we know a motor car is going to be young, but say you give it all. How we not a car, another motor car is saying, and you will be on later, not a say you give it, but I know on Pajabia. How we know that I transform, transformer, transform young, but young, but they catch up a bit, but also, Bula Pons and Moto. I met Duveno, Duve, Pons and Lip Young, but I need to do so, Genoa, ye, ye, Genoa, ye did a calendar, ye gave your body, and a transform your body. Not a car, I you will be like a movie at all. You move your body, transform your body. Now with a long, I don't with a long arrow. Ye need you be. Oh, yeah, ye gay, ye we. Ye, ye, oh, you know, ye three state of Wawa, Bahamale, Bahamale, element, no, element here, three states. Chini told you, and I be the Hunet who transformed Lulu Yard. Iniama transform the Tadu with a major yo young legend of young legend in Balarabia, Obijan Rodimaro, yo young legend map. Transform a transformation matrix, transform your father. Obi, and I saw ancient books out of Obi. Siatep, you don't want to me at all. H. Dambuye, K. Dambuye. Hello? Ah, she or she did. Hello? Istanbul 3. Oh, Istanbul 3. Kidamua. Kidamua 1. 1. Sorry, Vasya, to the whole owner of Kaui. Oh, we are the law. DRS Iaga 45. 45. Oh, we. DRNS, MA, why about those? Yeah, 1.2. 1.2, okay. Yeah, and our transformation, MADR1 transformation matrix, MADRIH matrix, thingy daga transformation or translation. You know, go a year of money. Translation DRNS, LADRON, translation matrix. Translation matrix. MADRIS. Tengi daga L. Nimi aje 103 011 001. Naraka rotation matrix. RODADR1 rotation matrix. Pongdini yijin le yibo, no di male, ele pongdini, sama duenge, 10801K, two bao, ye lai da kaoma. 10801K001, sa duen lai doma, 103011001. Anyi mea jien pongdini, cos theta, minus sin theta, cos theta. Cross theta. How we? Theta niyama 45. How we now? When? Theta ni imagine 45 shite ka. An imagine. Cos 45. Minus sin 45. Sin 45. Cos 45. We imagine. 45 ka agama aru 2 by 2 de jibe. Minus to 2 by 2, to 2 by 2, to 2 by 2. Obi, better naga baro, so 2 or 3 by 2, 2 by 2. I imagine what you call Yaru 2 by a rotation metric.
Obi, Ed, Eddie Congo can be written. Tenaga di salon dalam melu cerita. WRITEN can be written in 3x3 metric form. 3x3 metric form. Eddie Congo 3x3 metric form ni ni ye nai bar. Obi no. S lobe. Ani macam. Aro di kong liu yaru dua lagi. 2x2 minus 2x2 2x2 Obi main dah kau ni mah 1 ku ke meh 0 0 0 0 Tawe. Obi ada soalan cenderu. Macam nak ku cakap itu abi. Video transformation matrix aku meh. Obi Tojao transformation matrix TRANSFORMATION transformation matrix. Tinggi daga T ni macam aje. Ayen lara ga translation ga ayen lara nak aje. Rotai ga nak mal lara ayen ye. Aja ramah T ni macam. Aga 2x2 minus 2x2 zero. 2x2 0 0 0 1 L L ga 103 0 1 1 0 0 1 Awson dan di 0 0 1 ma Awson dan ojo miao xia ko mlo Okay no alor 3x3 ne miao 3x3 ba ya me ore kaung ha 0 0 1 chu taung yee tha lo ya Okay, sabame 2x2 ne 1 ne myaw 2x2. Tu tan ne dai ne myaw ma o. Hobe no. Tan dai. 2x2 kli 2x2. Minus 2x2 ne 0 ne myaw 0 di kaung le 0 so di kaung ba rong so 2x2. Obi, jo ani ne ye lai do me no khana khana phyan ne. 2x2. Da ga apo tan shi dai. Pyin apo tan ale dai. Ale dai so 2x2 0 myaw 0 minus 2x2 1 ne myaw minus 2x2 obi apo dan naw song dai 2x2 ne 3 ne myaw 3√2/2 obi a chan le yit tha me 3√2/2 minus 2x2 ne 1 ne myaw minus 2x2 0 ne 1 ne myaw 0 a la di kaung shin lai do 3√2/2 de ga √2/2 o nout do ba chan nong so 2√2/2 2 ne che do 2 okay da ga abo ran kaisa pi twa bi ale ran o sin ma me ale ran che do ga ne myaw me √2/2 tali √2/2 obi pi yin dutiya tai √2/2 ne 0 ne myaw √2/0 √2/2 tali be chan ne √2/2 Obi nak song dai. 2x2 ne 3 ne miao. 3√2/2. Apa? 2x2 teli. 2x2. 0 ne miao do mi do. Alor 3√2/2 ne. 2x2 ne pao no 4√2/2. Ne ne sa lai do 2√2. Au song a kaung ma miao do miao le. Da we ya me. Okay no. Alor miao chin da ba so yin le 0 ne 3 ne miao 0. 1 ne 0 1. 0 ne 1 ne miao 0 be. Italy dia sudah tip. Jadi transformation matrix cipai. Atau transformation matrix yabi solution ye. Jangan lupa lalu leh sura. Aku mah jangan lupa bayar mah bide dong so matrix bayar bide. Jangan lupa ye sen ngaze mah matrix nama tunggu ni. Ibrahim wa Ibrahim. Epi eri sen itu apa? Aku mah matrix bayar sini. Kau bilang P nama P me. Nama dia khare di nama apa bila apa me let thalai pa apa no x, y x, y di 3 siya 1.3 la 3.1 la 2.1 la 1.2 1.2 and map y mabbed map y map y ora palo pe mle so x prime y prime ये रे खाले देखो ना ये भी रोचन हुआ पौधे नी चारों मात्री बाइंग त्री पौधे ने ये बामे चारों नोट पे ना कुमे अभी
ထိုးကြောင့် h prime y prime 1 ညီမကြီးခုနကရှာထားတဲ့ matrix g ရဲ့ ပြီးရင် ရှုပ်ပြန်သွားလိုက်ပါမယ် 1, 2 ဒီကောင်က root 2 by 2 upon no root 2 2 root 2 ရပြီ root 2 by 2 minus root 2 by 2 root 2 root 2 by 2 root 2 by 2 2 root 2 0 0 1 1, 2 ဟုတ်တယ်ရှင်ဟုတ်တယ် 1, 2 အဲ 1 2 1 OB အဲ့ကြတော့မှမြောင်မယ် 3 by 3 ပဲရမယ် root 2 by 2 တလီ အဲ့တော့ကျွန်တော်အနီအောင်လေးပြပါမယ် 2 နဲ့ 2 နဲ့မြောင်မယ် root 2 by 2 တလီ root 2 by 2 အဲ့ဒါကအာ root 2 by 2 ရေးလိုက်မယ်နော် root 2 by 2 အနှုတ် 2 root 2 by 2 အပေါင်း root 2 အဲ့တော့ 2 နဲ့ 2 နဲ့ရှင်းတာကဘာရအောင်ဆိုတော့ အာ 2 နဲ့ 2 နဲ့ခြေလိုက်ရင် root 2 ကျန်တယ်ဟုတ်တယ်နော် အဲ့တော့ 2 root 2 by 2 ဆိုတော့ အဲ့တော့ ဒီကောင် minus root 2 plus root 2 ခြေတော့ root 2 by 2 ပဲကျန်တယ် root 2 by 2 ဟုတ်ပြီ အဲ့ဒါကြီးကအရှိန်ကြီးမဟုတ်ဘူး 3 by 3 ပဲထွက်မှာဟုတ် 3 by 3 ပဲထွက်မှာ 3 by 1 တုံးတန်းတစ်တိုင်ပဲထွက်မယ် ဒုတိယတစ်ခု root 2 by 2 တလီ root 2 by 2 root 2 by 2 နှစ်လီ 2 root 2 by 2 2 root 2 နဲ့ 2 နဲ့မြောက် 4 root 2 2 နဲ့ 2 နဲ့ j 2 နဲ့ဆိုတော့ 5 root 2 အဲ့တော့ 5 root 2 about root 2 by 2 အဲ့တော့ နှစ်နဲ့သွားမြောက်မယ် နှစ်နဲ့သွားမြောက်ဆိုတော့ 10 root 2 root 2 by 2 နဲ့ root 2 နဲ့ပေါင်းလိုက်တော့ 11 root 2 11 root 2 by 2 အောက်ဆုံးကတော့ကြည့်နေတဲ့ 1 okay အဲ့ဒါဆိုရင်ကျွန်တော်တို့အဖြေ ရောက်ပါပြီ အဲ့တော့ a prime ပြော y prime ပြော အဲ့တော့ h prime ညီမြချင်း root 2 by 2 y prime ညီမြချင်း 11 root 2 by 2 ထို့ကြောင့် the map point is map point ကျွန်တော်တို့သိချင်နေတော့နော် map point ညီမြချင်း root 2 by 2 comma 11 root 2 by 2 okay အဲ့ဒါဆိုရင်ပြီးပါတယ်ရမယ်နော် ရှာလို့ဗျာလေးမှာရှုပ်တော့ရပါသလားအားတော့ပြောနေတူပိုင်2လေးကတူပိုင်2လေးရတာပြန်ရှင်းပြအောင်ဟုတ်ကဲဒီကောင်ရူ2ပိုင်2နဲ့1နဲ့မြောက်တယ်ဒီဒုတိယတန်းတော့ဆရာဒုတိယတန်းနော်ဒုတိယတန်းဒီကောင်နဲ့ဒီတန်းနဲ့ဒီတိုင်နဲ့မြောက်ရူ2ပိုင်2နဲ့1နဲ့မြောက်တော့ ဒူဒူပိုင်2နဲ့2နဲ့မြောက်တော့ဒူဒူပိုင်2ဒူဒူ2နဲ့2နဲ့မြောက်တော့4ဒူဒူဟုတ်ပြီနော်အဲ့တော့1နဲ့မြောက်မှာမဟုတ်ဘူးလား2ဒူကလေအာဒူဒူဒူဟုတ်တာဗောဝမ်းနဲ့မြောက်မှာဆောရီကျွန်တော်မှားသွားတယ်ဒူဒူဒူဆိုတော့ဒူဒူဒူပဲပေါ့ဟုတ်တာဗောနော်ဆောရီကျွန်တော်အောက်ကိုနှစ်နဲ့ပဲထပ်မြောက်အဲ့တော့ဒူဒူဒူအဲ့တော့ဒူဒူဒူဒီပိုင်းကြီး2ဖြစ်အောင်လို့ပြောရင်ဒီကောင်က
အဲ့တော့ဒါလေးက7ပေါ့အဲ့တော့ဒီက1ရယ်2ရယ်4ရယ်ပေါင်းတော့7 root 2 by 2အဲ့တော့ဒီကောင်က11မဟုတ်တော့ဘူး7 root 2 by 2အဲ့တော့ the map point is 7 root 2 by 2ရယ်7 root 2 by 2 okay เนาะဆရာဟုတ်တယ်เนาะမှန်ပါရင်เนาะဟုတ်ပါတယ်ဆရာ okay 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 ဒါပြီးတော့အဲ့ဆိုရင်ကျွန်တော်တို့ rotation translation ဒါအကုန်ပါပဲเนาะဟိုပုစာအောက်မှာရှိလဲဒါတော့ပါပဲเนาะအော်ကျွန်တော်တို့ဟိုဒီနေ့အတုန်းက trans ဟိုဝိုင်းညီမချင်း x line နဲ့ဟာလဲပြောပြီးသားပါဟုတ်တယ်เนาะဝိုင်းညီမချင်း x ရောအကုန်လုံးကျွန်တော်တို့ဘာပြောထားလဲဆိုတော့တစ်ခါတစ်ပြိုင်တည်းနဲ့အကုန်လုံးပြောထားပါစီတစ်ပြိုင်တည်းနဲ့ပြောထားတဲ့ဟာကဘာရှိတုံးဆိုတော့ဘာဒီမှာ x, y
x comma y ဒီကနေပြီးတော့အာသူဆိုရင်ဘာဖြစ်တော့ဆိုတော့နောက်လက္ခဏာပြအောင် x comma minus y ဒါက x reflect y reflect ဖြစ်ခဲ့ရင်ရှေ့လက္ခဏာပြအောင် minus x comma y o reflect ဖြစ်ခဲ့ရင်အဲနှစ်ခုဆုံးလက္ခဏာပြအောင်နှစ်ခုဆုံးလက္ခဏာပြအောင်တော့အာ minus x comma minus y ဟုတ်ပြီ y ညီမြချင်း x line နဲ့ reflect ဖြစ်ခဲ့ရင်ရှေ့နောက်နေရာလဲ y comma x ဟုတ်ပြီမူလအမှတ်က x comma y လိုချင်တဲ့ map point က x prime y prime အဲ့ဒါဆိုရင်ကျွန်တော်တို့က find the reflection with the OH line x of x coordinate is and chain and y coordinate is sin chain အဲ့လိုလေးနဲ့ရေးပြီးရေးရေးပြီးတော့ matrix အဲ၄ခုကျွန်တော်တို့ derivation တပြိုင်တည်းပြောခဲ့ပူပါတယ်ဟုတ်တယ်နော်အဲ့တော့နောက်ဆုံးပုဒ်စာကအဲ့ဒါနဲ့ဆိုင်လိမ့်မယ်ဖြစ်ပါတယ်အဲ့ဆိုရင်ကျွန်တော်တို့ exercise 10.5 ပြီးပါပြီအဲကျွန်တော်တို့နောက်တစ်ချိန်ကြာရင်အဲရှေ့ကိုပြန်သွားကြအောင်စာပေါ့ကြာမယ်နော်ဒီနေ့ကျွန်တော်တို့ရက်ကြရအောင်အဲ့တော့ကျွန်တော် record ကိုဆရာကြီး